အားလုံးမင်္ဂလာပါခင်ဗျာကျွန်တော်လေးမြောက်တစ္ဆက်ပေးမှာတော့ပွဲတွေလွတ်တွေ့ပြရအစီအမံဖြစ်ပါတယ်ဒီစီနေ့ရောက်တောင်းထားတဲ့ညီငယ်များအတွက်မြောက်ပေးခြင်းပဲဖြစ်ပါတယ်အားလုံးလည်းဆင်ပြေအောင်ကျွန်တော်ပြန်လည်းမြောက်ပေးခြင်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘေးနေရတဲ့ဂရမန်နဲ့ဂမ်မြအစီအမံမြောက်တစ္ဆက်ပေးနေတဲ့ဆရာကိုတိုက်ပဲဖြစ်ပါတယ်တောင်းထားတဲ့ညီငယ်လေးကတော့အခြေအတွက်အဆင်မပြေဘူးကုညီပေးပါဆိုလို့ကျွန်တော်ပြန်လည်းမြောက်တစ္ဆက်ပေးခြင်းပဲဖြစ်ပါတယ်အဲ့တော့ဒီစီလေးကိုမလုတ်ခင်မှာကိုမနကယ်ချစ်ခင်မြင့်မနက်ပေါ့နော်ချစ်ခင်မျက်နိုးတဲ့သူပဲလှုပ်ပါလို့ကျွန်တော်တိုက်တွန်းလိုပါတယ်ကြောက်ရအောင်ကြံမယ်ဆိုတော့ဒီရလေးကိုမလှုပ်ပါနဲ့အဲ့တော့ကိုကမနက်လေးချစ်ခင်မျက်နိုးတယ်တကယ်လဲစိတ်ဝင်စားတယ်ဆိုလို့ရှိရင်စီရင်လေးကိုလှုပ်လို့ရပါပြီဥမာကိုကြိုက်တဲ့ကောင်မလေးကကိုပြန်မကြိုက်ဘူးကိုစိတ်ဝင်စားတဲ့ကောင်လေးကကိုပြန်ပြီးစိတ်ဝင်မစားဘူးနော်ကောင်မလေးကကောင်လေးကိုလှုပ်လို့ရတယ်ကောင်လေးကကောင်မလေးကိုလှုပ်လို့ရတယ် LGBT လေးလေးရတယ်စသဖြင့် gay to gay boy to boy အားလုံးအဆင်ပြေစေတဲ့အစွမ်းထက်တဲ့အစီအလေးပဲဖြစ်ပါတယ်အဲ့တော့စီရင်လေးကစီရင်လေးကတော့လွယ်တယ်ကျွန်တော်တို့လေလိုတော့ကိုရင်တွေ့ရလို့မယ်ပြီးရင်တော့မုံညင်းစီဖြစ်ဖြစ်နှမ်းစီဖြစ်တခုလို့မယ်နော်မုံညင်းစီမရရင်နှမ်းစီပေါ့နော်ရရတခုပေါ့နော်အဲ့တော့အရင်ဆုံးဘာလို့မယ်ဆိုတော့ကျွန်တော်တို့ဒီမှာဒီကိုရင်ကိုနွမ်းသွားအောင်ကျွမ်းသွားအောင်ဆိုတော့မနေ့ကတော့ကိုရင်ရက်ကိုပြာချရမယ်ပေါ့သူ့ရဲ့စီရင်လေးကတော့ကိုရင်ကိုပြာချရမယ်ပြချပြီးတော့နှမ်းစီနဲ့ဒါမှမဟုတ်မုံကြီးစီနဲ့ရောပြီးတော့လူလိုက်မယ်လူပြီးလို့ရှင်ခါတော့38ခေါက်ယူမယ်38ခေါက်ယူပြီးအဲ့ဒီလူထားတဲ့စီလေးတွေကိုကျွန်တော်မျက်စိမှာကွင်းမယ်ကျွန်တော်တို့အဲမျက်စိဒီမှာကွင်းမယ်မျက်နှာလေးခေါင်းလေးမှာအနေငယ်တုပ်လင်းလိုက်မယ်ခေါင်းလေးစပင်းနေပေါ့ဗျာအနေငယ်တုပ်လင်းလိုက်မယ်အဓိကတော့မျက်စိကိုကွင်းမယ်ပေါ့နော်ဒါပဲအဲ့လိုကွင်းပြီးတာနဲ့ကျွန်တော်တို့ချစ်ခင်နဲ့တက်တူကျွန်တော်စိတ်ဝင်စားတဲ့လူကိုတွားပြီးတော့စကားတွေပြောမယ်အဆင်ပြေစေတယ်ချက်ချင်းပဲအောင်မြင်စေစေတယ်ဆွမ်းတက်တဲ့အစီအလင်းပဲဖြစ်ပါတယ်အဲ့တော့တခါကြလို့ရှိရင်အစီအလင်းတစ်ခုခုလောက်တာဟိုမှာတစ်ခုလွဲချော်တာပဲဖြစ်ဖြစ်ဂါရယုတ်တာမြန်တာပဲဖြစ်ဖြစ်ဂါရယုတ်တာမပြေခဲ့တာပဲဖြစ်ဖြစ်လွဲချော်တော့လို့ရှိရင်တော့နောက်တစ်ခေါက်ထပ်လုံနေပါတယ်နော်ဟုတ်ကဲ့လုံးမဲ့အစီအလင်းကအရန်လွယ်ပါတယ်ရွတ်မဲ့ဂါရလေးရတယ်တိုးပါတယ်မို့တချောင်းနေပါပဲအဲ့တော့ဒီမှာပေါ့နော်ဒီရလေးကိုမီးအဲ့လိုပေါ့နော်ကျွမ်းသောကျွမ်းသောလို့ပေါ့နော်မီးပဲရှုရှုမီးပဲကင်ကင်ပဲဆိုလို့ကြက်တလို့လှုပ်လိုက်ပါအဓိကတော့ဒီကလေးနွမ်းသွားကျွမ်းသွားဟိုပြင်ပြတာပါပဲဒီကတော့ကျွန်တော်ဥမာနဲ့ပြတာเนาะဒီမီးချင်နေရမယ်ဆိုလို့တတိတဲ့ကြီးတာနဲ့တုံးလို့ရတယ်ဖြောင်းနဲ့ကြီးနဲ့တုံးလို့ရှိရင်ခဏလေးအဲပြာဖြစ်သွားတယ်ပေါ့ဗျာအဓိကတော့သူ့ကိုလုံးဝနွမ်းသွားကြည်သွားတဲ့အထိကြည်သွားတဲ့အထိပေါ့เนาะဒါဟိုပုံမှန်တော့ကျွန်တော်ပြောပြလိုက်ရင်ပြီးတယ်ပေါ့နော်ကွင်းကိုပြချပြီးရင်နှမ်းစီနဲ့လူဂါရ338ခေါက်ယူမျက်စိမှာကွင်းဒါဆိုပြီးပြီအဲ့လိုကျွန်တော်ပြောရတဲ့ပြီးသွားပါပြီဒါပေမဲ့တချို့မိတ်ဆွေများပေါ့နော်ဟောဆရာပြားဘလို့ချမယ်ဆရာဘာညာအဲ့လိုမို့တော့လုံးဝနားမလည်တဲ့လူတွေရှိလို့မလို့ကျွန်တော်ဒီလေးကိုကျွန်တော်စိတ်ရှည်နဲ့အဲပြာဖြစ်အောင်လို့ကျွန်တော်လုံးပြပေးပြာဖြစ်အောင်လုံးပြပေးတဲ့သဘောပါပဲဟုတ်ကဲ့အဲ့ဒီအမျိုးလေးပေါ့ဗျာဒါပေမဲ့ဒီကျကျွန်းကျွန်းလေးဒီကျချောက်ချောက်ကျွတ်ကျွတ်လေးဖြစ်သွားရင်ပိုကောင်းတယ်နော်အဲ့တော့ကျွန်တော်တို့ဒါဥပမာပြရတဲ့ဆိုတော့ကျွန်တော်ဒီလောက်နေပဲတော်လိုက်မယ်နော်โอเคအဲ့တော့ကျွန်တော်ဒီနေ့မှာလောဆယ်နန်းစီလေးနည်းနည်းထည့်ထားတယ်ပေါ့နော်နန်းစီနည်းနည်းထည့်ထားတယ်တော့ဒီကောင်လေးကိုကျွန်တော်တို့ဒီလိုကွန်းရက်ကနည်းနည်းလေးတေးနေကြည်တာတုံးပဲเนาะအဲဆိုရင်ဒီမှာအဲဆိုရင်အဲ့ထက်မှာကွန်းရက်နဲ့စီးနဲ့ကျွန်တော်ရောလှူလိုက်မယ်เนาะโอเคရောလှူလိုက်မယ်ရောလှူပြီးရင်ခါကာရာကိုရွတ်မယ်ရောလှူပြီးရင်ခါရာကိုရွတ်မယ်အုံတပ်ပတ်တာလေးအုံတပ်ပတ်တာလားအုံတပ်ပတ်တာလေးอ่ะအုံတပ်ပတ်တာလားအုံတပ်ပတ်တာလေးအုံတပ်ပတ်တာလားဆို38ခေါက်ရှင်းမယ်နော်ကျွန်တော်တင်ချလေးပြန်မယ်နော်အုံတပ်ပတ်တာလေးမဆော်ရီအုံတပ်ပတ်တာလားအုံတပ်ပတ်တာလေးဆိုပြီးတော့ဂါရာကိုရှင်းမယ်နော်အုံတပ်ပတ်တာလားအုံတပ်ပတ်တာလေးဆိုပြီးဂါရာကို38ခေါက်ရှင်းလိုက်မယ်နော်38ခေါက်ရုပ်ပြီးလို့ရှင်ဒီဟာလေးကိုမြင်မျက်စိကိုကွင်းလိုက်မယ်အဲစီနဲ့ရောလာတဲ့ဟာလေးကိုကိုမျက်စိကိုကွင်းမယ်ကိုရဲ့
မျက်နှာလေးနေငယ်တုတ်လိမ့်လိုက်မယ်ပြီးရင်ကိုယ့်ရဲ့သဘင်လေးတွေခေါင်းလေးတွေနေငယ်တုတ်လိမ့်လိုက်ဒါဆိုရပြီအဲ့ဒီအတိုင်းပြောပါဗျာတချို့ကလည်းတုတ်ရက်နဲ့အဆင်ပြေတယ်ပြောတယ်တချို့မိတ်ဆွေများလည်းတစ်ဘက်မှအဆင်ပြေတယ်ပြောတယ်ကျွန်တော်မိတ်ဆွေများစမ်းကြည့်ပါဦးမျောအဆင်မပြေမချင်းအဲ့လိုလုံနေပါတယ်ထူးခြားစွာအဆင်ပြေသွားစေတဲ့အစွမ်းတက်တဲ့ပွဲတွေလွတ်တွေပီရအစီကွင်းရအစီလေးပဲဖြစ်ပါတယ်ကဲတောင်းထားတဲ့ညီငယ်များလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေညီကောင်မတော်မနဲ့ခုနသားသမီးညီအားလုံးအဆင်ပြေကြပါစေခင်ဗျာမိတ်ဆွေတို့တည်လူလာတယ်မိတ်ဆွေတို့ခက်ခဲတယ်မိတ်ဆွေတို့တည်လူသောရည်ရည်အကြောင်းလေးရှိနေကျွန်တော်ခွန်မောင်းမှရေးခဲ့မိခဲ့ပါကျွန်တော်ချင်းချင်းပဲပြန်လည်တိဆက်ပေးပါတယ်မိတ်ဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ